Hello အားလုံးပဲမင်္ဂလာပါကျွန်တော်အခုပြောပြမယ့်အကြောင်းအရာကတော့ Python ရဲ့ပထမဆုံး lesson ဖြစ်တဲ့ variable declaration ပေါ့နော်ကျွန်တော်ဘာလို့ variable declare လုပ်ရလဲဆိုတော့ဥပမာကျွန်တော်ဆိုလဲနာမည်ရှိရဲမိတ်ဆွေတို့မှလည်းနာမည်ရှိရဲအဲ့တော့နာမည်ကိုသိတော့မှဒီနာမည်ဒီဘယ်အရာကိုရည်ညွှန်းနဲ့ဘယ်နံပါတ်ကိုရည်ညွှန်းနဲ့ဘယ်စာကြောင်းကိုရည်ညွှန်းနဲ့သိပါလေဟုတ်တယ်မလားအဲ့ကျွန်တော် variable တွေကို declare လုပ်ရပါတယ်အဲ့ကျွန်တော်ပထမဆုံးကျွန်တော်တို့ variable တွေကို declare လုပ်ကြည့်မယ်အမှ a is equal to 1ဆိုလို့ရှိရင်ဒါဒီဒီ variable declaration ပါပဲเนาะကျွန်တော်တို့ဘာလို့လဲဆိုတော့ဒီ a ဆိုတာလေးကိုကျွန်တော် run လိုက်မယ် run လိုက်ပြီးလို့ရှိရင် print ဆိုတဲ့ function လေးတွေကို a ကိုထည့်လိုက်လို့ရှိရင်တစ်ဆိုပြီးတော့ထွက်လာမှာဖြစ်ပါတယ်အခုကျွန်တော် connecting ဖြစ်နေပါတယ်ကျွန်တော် connect မလုပ်ထားလို့ပါအခုကျွန်တော် connect လုပ်လိုက်ပြီးတဲ့အချိန်မှာတော့ဒါကို run ပါပြီဟုတ်ပြီကျွန်တော် a ကို print လုပ်လိုက်လို့ရှိရင်တစ်ဆိုပြီးထွက်လာပါတယ်အဲ့ဒါဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ a ဆိုတဲ့ကဏ္ဍလေးကိုကျွန်တော်တို့ကတစ်ဆိုတဲ့ game ပြည့်လေးနဲ့ကျွန်တော်တို့ကဒီနာမည်နဲ့ကိန်းနဲ့ကိုချိန်ပေးလိုက်တဲ့သဘောဟုတ်တယ်မလားဥမာကျွန်တော်ဒီ my integer ဆိုပြီးကျွန်တော်ရဲ့ကဏ္ဍလေးကိုနာမည်ပေးလိုက်မယ်အဲ့ဥစ္စာလေးကိုလည်းကျွန်တော်ကစနစ်လို့ပြောလိုက်လို့ရတယ်နော်အဲ့စနစ်ဆိုတော့ကျွန်တော် run လိုက်ရင်ဘာမှတော့ဖြစ်အောင်မဟုတ်ပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကအခုလည်းPythonပြောလိုက်တာကွာဒီစနစ်ဆိုတဲ့ကိန်းကဏ္ဍလေးကိုငါတို့က my integer ဆိုတဲ့ variable name နာမည်လေးထဲမှာထည့်မယ်ဆိုတဲ့အဓိပ္ပာယ်ပဲအဲ့အနည်းအောင်ကျွန်တော်ဘယ်လိုပြန်သုံးလဲဆိုတော့ Python ရဲ့ print ဆိုတဲ့ function လေးထဲကို my integer ဆိုပြီးထည့်လိုက်လို့ရှိရင်သူကဒီ console မှာလာပြီးတော့အဲ့ကျွန်တော်တို့ my integer ရဲ့ number ကလေးကိုလာ print ပေးပါတယ်ဟုတ်ပြီနော်အဲ့ print function နဲ့ string တွေကိုကျွန်တော်တို့ပြီးရင်ဆက်သုံးကြည့်မယ်အခုလောက်ဆိုကျွန်တော်တို့အခုဒါကျွန်တော်တို့ရဲ့ game ပြေပေါ့နော်အဲ့လိုပဲကျွန်တော်တို့မှာ Python မှာပေါ့နော် game ပြေ number တွေအပြင်ကျွန်တော်တို့ decimal တွေနဲ့ float ဆိုတဲ့ number တွေလည်းရှိတယ်အဲ့ဒါလေးကျွန်တော် my float ဆိုပြီးတော့နာမည်ပေးလိုက်မယ် my float is equal to 3.142 ပေါ့ဒါဆိုကျွန်တော်တို့ဒါ pi ရဲ့ number လေးသင်ချာမှာ set wine လို့ပါတော့ area အတွက်တဲ့ pi ဟုတ်ပြီဒါဒီကျွန်တော်တို့ဒီ decimal ကဏ္ဍတွေကို Python မှာ float လို့ခေါ်ပါတယ်เนาะကျွန်တော်တို့နာမည်ကတော့ကြိုက်တာပေးလို့ရတယ်ကျွန်တော်ကတော့မြင်အောင်လို့ my float ဆိုပြီးပေးထားတာဖြစ်ပါတယ်เนาะကျွန်တော်တို့ဒါလေးကိုလည်းကျွန်တော်တို့ print function တွေကိုတန်းပြီးထည့်လိုက်မယ် my float my float ဆိုရင်ကျွန်တော်တို့ရဲ့ဒီမှာ 3.14 ဆိုပြီးတော့ထွက်လာပါပြီဟုတ်ပြီနော်ကျွန်တော်တို့အမှအခုဆို Python မှာကျွန်တော်တို့ integer သိပြီ game ပြည့် float decimal game တွေကျွန်တော်တို့သိပြီနောက်တစ်ခါကျတော့ string မှာကျွန်တော်တို့ my string ဆိုပြီးတော့ကျွန်တော် variable လေး define လုပ်လိုက်မယ် string ဆိုတာကျွန်တော်စာကြောင်းတွေပေါ့နော်ဥပမာဆိုရင် hello world เนาะကျွန်တော်တို့ဒီဒါစာကြောင်းလေးပါစာကြောင်းတွေကျွန်တော်ရေးတဲ့အခါမှာဒီလိုမျိုး double quote လဲရတယ်လို့ဒါမှမဟုတ်ကျွန်တော်တို့ဒီလိုအဆက်ကလေးနှစ်ဆက်နဲ့ပဲကုတ်ထားတဲ့ single quote လဲရပါတယ်เนาะကြိုက်တယ်လို့ string ကိုရေးလို့ရပါတယ်ဟုတ်ပြီကျွန်တော်တို့အဲ့ဒါကိုလည်းကျွန်တော် print ကြည့်အောင် print my string ကျွန်တော် my string ကို print လိုက်လို့ရှိရင်လည်း hello world ဆိုပြီးထွက်လာပါပြီเนาะဒါဆိုရင်တော့ကျွန်တော်တို့ Python မှာပထမဆုံးကျွန်တော်တို့ integer တွေအကြောင်းသိခဲ့တယ် float တွေအကြောင်းသိခဲ့တယ် string အကြောင်းကိုသိခဲ့တယ်ပြီးရင်ကျွန်တော်ကြိုက်တဲ့နာမည်ပေးလို့ရတယ်ဒီမှာ integer လို့မပေးဘဲကျွန်တော်မောင်မောင်တို့ကိုလှလှတို့ပေးချင်တာပေးလို့ရပါတယ်เนาะအဲ့တော့ variable နာမည်တွေလည်းကျွန်တော်တို့ပေးလို့ရမယ်ဟုတ်ပြီကျွန်တော်တို့အားဆိုလို့ရှိရင်ဒီ print နဲ့ print ဆိုတဲ့ဒီ Python ရဲ့ function လေးနဲ့ကျွန်တော်တို့ရဲ့ variable တွေကိုဘယ်လို print ထုတ်လဲကျွန်တော်တို့မြင်ခဲ့ပါပြီဟုတ်ပြီအဲ့ဆိုကျွန်တော်တို့မှာအခု my integer ဆိုတာရှိရဲ my float ဆိုတာရှိရဲ my string ဆိုတာရှိရဲအဲ့ဒါတွေသုံးခုလုံးကိုကျွန်တော်က print function ထဲမှာအကုန်လုံးတစ်ခါတည်းထည့်လိုက်ရင်ဘယ်လိုဖြစ်လာမလဲကြည့်ရအောင်ကျွန်တော် print ထည့်ဝင်ပြီးရင် my integer ပြီးရင်ကျွန်တော်တို့ comma ခံရပါတယ်နော် comma ခံလိုက်တော့မှကျွန်တော်တို့ဒီတစ်ခုတည်းဖြစ်သွား comma မဟုတ်လို့ရှိရင်Python နားမလဲတော့ error တွေတက်ပါလိမ့်မယ်နော်သူကဒီ number ကဘာကြီးလဲဆိုပြီးတော့ဖြစ်သွားမှာဆိုလို့ကျွန်တော် comma လေးခံပေးရပါတယ်အဲ့ comma လေးအရေးကြီးပါတယ်ဟုတ်ပြီပြီးရင်ကျွန်တော်တို့ my integer my float ပြီးရလို့ရှိရင် my string print လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီမှာ12ကော 3.142 ရော hello world တခါတည်းထွက်လာပါပြီเนาะအဲ့အပြင်ကွာကျွန်တော်တို့ဒီလို variable နာမည်ပေးတော့မှ print ထဲကိုထည့်လို့ရမှာမဟုတ်ပါဘူး print ထဲမှာကျွန်တော်တို့ထည့်ခြင်းတဲ့ integer တွေ float တွေ string တွေကိုတိုက်ရိုက်ထည့်လို့ရပါတယ်ဥပမာအပြင်ကျွန်တော် my integer နေရာမှာ12ထည့်လဲရတယ်ဟိုကောင်းနေရfloat နေရာမှာ 3.142 ကိုထည့်လဲရတယ် my string နေရာမှာ hello world ကိုတန်းထည့်လို့ရပါတယ်ဒီလို print လဲဘို့အတိုင်းပဲထွက်မှာပါเนาะအဲ့တော့ကျွန်တော်ဘာလို့ဒီနာမည်တွေထည့်ရလဲဆိုတော့ဒီနာမည်တွေကိုကျွန်တော်ကတစ်ချိန်မှာပြန်သုံးပါဟုတ်တယ်မလားအပေါင်းတို့မြောက်စားလို့တဲ့ချိန်ကျွန်တော်တို့တကယ် Python coding program တွေရေးတဲ့အခါကျလို့ရှိရင်ဒီ float တို့ဒီ string my string ဆိုတဲ့ number တွေကိုကျွန်တော်ပြန်သုံးမှာမလို့ဒါတွေကျွန်တော် memory ထဲမှာသိမ်းပြီး store လုပ်ထားတဲ့သဘောပါပဲဒီလိုဆိုရင်တော့ကွာသူက memory ထဲမသိမ်းဘူးလေကျွန်တော် print ထုတ်တဲ့အချိန်မှာတန်းရေးတာမျိုးပဲရှိပါတယ်ဒီလို my integer တို့ my float တို့ my string တို့ variable name အနေနဲ့ပေးလိုက်တော့သူက memory ထဲမှာသိမ်းထားတော့เนาะအဲနောက်တစ်ချိန်ပြန်သုံးလို့ရတာပေါ့ဟုတ်ပြီကျွန်တော်တို့အဲ့လိုပဲကျွန်တော်စာကြောင်းလေးလှလှလေးကိုကျွန်တော်တို့တခုရေးကြည့်အောင်ဥပမာကွာ my
integer เนาะ my integer is ဆိုပြီးတော့ကျွန်တော်တို့ရဲ့ my integer လေးကိုကျွန်တော်ထည့်လိုက်မယ်အဲ့ဆိုရင်ကျွန်တော်တို့ဒါ run ကြည့်အောင် run လိုက် my integer is 12ဆိုပြီးစပေါ်လာပြီဟုတ်တယ်မလားကျွန်တော်အကုန်လုံးရေးကြည့်မယ် my integer is 12ပြီးသွားလို့ရှိရင်ကျွန်တော်တို့ရဲ့ my integer is 12ပြီးရင်ကျွန်တော်တို့ comma လေးထည့်လိုက်မယ်နော်တွေ့လား comma လေးထည့်လိုက်မယ်ကျွန်တော်စာတကယ်ထွက်လာတဲ့အခါကျရင်လှအောင်လို့လေ my float is ဆိုပြီးတော့ကျွန်တော်ရဲ့ဒီမှာ my float ဆိုတဲ့ variable လေးကိုကျွန်တော်ထည့်လိုက်မယ်ဟုတ်ပြီပြီးသွားလို့ရှိရင်ကျွန်တော်and my string is ဆိုပြီးတော့ကျွန်တော်ရဲ့ဒီမှာ my string စာလေးကျွန်တော်ထည့်လိုက်မယ်ပြောချင်တာကတော့ကွာကျွန်တော် my integer is ဆိုပြီးတော့ကျွန်တော်ရဲ့ integer number စနစ်ကလေးကို print မယ် my float is ဆိုပြီးတော့ကျွန်တော်ရဲ့ my float number လေးကို print မယ်ပြီးရင် my string is ဆိုပြီးကျွန်တော်ရဲ့ my string လေးကို print မယ်ကျွန်တော်ပြီးရင် full stop လေးထည့်ခြင်းနဲ့ဆိုရင် full stop လေးထည့်လိုက်မယ်အဲ့ပြောချင်တာကအခုကျွန်တော်တို့ဒီမှာ row data string တွေလည်းရေးတယ်ကျွန်တော်တို့ variable number တွေလည်းရေးတယ် string တွေနဲ့ variable number တွေကိုကျွန်တော်တို့ print ထဲမှာတန်းပြီးတော့ရောပွေရောသွင်းပြီးတော့ print လုပ်မှာပေါ့ကြည့်အောင်ဟော my integer is 12 my float is 2142 and my string is hello world ဆိုပြီးကျွန်တော်ထွက်လာပါပြီဟုတ်ပြီဒီမှာကျွန်တော်တို့ my string နေရာမှာကျွန်တော် hello world ကိုကျွန်တော် comma လေးကုတ်ချင်တယ်ကွာ comma လေးကုတ်ချင်တယ်ဆိုတော့ကကျွန်တော်ဘယ်လိုလုပ်လို့ရလဲဆိုတော့ဒီနေရာလေးမှာကျွန်တော် single ကုတ်လေးတစ်ခုထားလိုက်မယ်ပြီးရင် my string ရဲ့အပီးလေးမှာကျွန်တော်တို့ဒီ single ကုတ်လေးတစ်ခုထားလိုက်ပါမယ်နော်ဘာလို့လဲဆိုတော့ double ကုတ်ဆိုရင်ကျွန်တော်တို့ကဒီ string ကိုရေးရချင်တာကျွန်တော် double ကုတ်တွေနဲ့ရေးတာအဲ့တော့ဒီ hello world လေးဘေးမှာကျွန်တော်တို့ကကုတ်တင်ထည့်ချင်ရင်တော့ single ကုတ်ပဲရပါမယ်ကဲပြီးကျွန်တော်ကဒီ string ကို single ကုတ်နဲ့ရေးတိုင်းဒီနေရာမှာ double ကုတ်ထည့်လို့ရပါတယ်နော်ဒါမိတ်ဆွေတို့ကိုယ်တိုင်ကုတ်နေနဲ့စမ်းကြည့်ပါနော်ကျွန်တော်တို့အခု double ကုတ်နဲ့ string ကိုရေးထားတဲ့အတွက်ကြောင့်မို့လို့ကျွန်တော်ရဲ့ hello world ရဲ့ဘေးမှာတော့ single ကုတ်လေးနဲ့ပဲကျွန်တော်ရေးလို့ရပါမယ်အဲ့တော့ single ကုတ်လေးနှစ်ခုကျွန်တော်ထည့်လိုက်မယ်ပြန်ပြီး print လိုက်လို့ရှိရင်ဟောကျွန်တော်ရဲ့ hello world ဘေးမှာ single ကုတ်လေးနှစ်ခုပေါ်လာပါပြီနော်ဒါဆိုရင်ကျွန်တော်တို့ရဲ့ first lesson ကတော့ပြီးပါပြီကျွန်တော်တို့အခုဆိုလို့ရှိရင်တော့ဒီကျွန်တော်တို့ Python မှာ integer ဆိုရဲကဏ္ဍနံပါတ်ကိုကျွန်တော်တို့ define လုပ်ခဲ့ပြီးပြီကျွန်တော်တို့နာမည် my integer လို့နာမည်ပေးလို့ရတယ်ဒါမှမဟုတ်လည်းကျွန်တော် a တို့ b တို့ c ကိုကြိုက်လို့နာမည်ပေးလို့ရပါတယ်เนาะဒါဆိုရင်စနစ်စီ game ဖြစ် integer 3.142 ဒီ float เนาะအဲ့တော့ကျွန်တော် my float ဆိုပြီးကျွန်တော်နာမည်ပေးရပြီးကျွန်တော်ဒီမှာဒီ quotes လေးနဲ့အဲ့လို double quote တို့ single quote တို့နဲ့ရေးရ string တွေကိုကျွန်တော်တို့က my string လို့ပဲကျွန်တော်တို့က variable name ပေးထားတယ်အခုတော့မိတ်ဆွေတို့ကတော့ကြိုက်တာပေးလို့ရပါတယ်เนาะဟုတ်ပြီကျွန်တော်ပြင် print ဆိုတဲ့ function ပေါ့เนาะအဲ့ print ဆိုတဲ့ function လက်သေးခွင်းလေးထဲကိုကျွန်တော်တို့ရဲ့ variable name လေးထည့်တယ်ဒါမှမဟုတ်လို့ရှိရင် variable ကိုတန်းထည့်တယ်ဒါမှမဟုတ်အကုန်လုံးကိုရောပြောသွင်းပြီး comma လေးနဲ့ကုတ်ထည့်တယ်ဘယ်လိုထည့်အောက်မှာစာလေးထွက်လာပါတယ်เนาะဟုတ်ပြီပြီးသွားလို့ရှိရင်ကျွန်တော်တို့ဒါစာလှလှရေးနည်းပေါ့เนาะအဲ့လိုရေးလို့ရတယ်ဆိုတဲ့အဓိပ္ပာယ်ပါပဲဟုတ်ကဲ့အဲ့ဆိုရင်ကျွန်တော်တို့ရဲ့ဒီ first lesson ကတော့ပြီးပါပြီခင်ဗျာ